သင်္ကောမှုတစ်ခုကတော့လူတွေအလုံးကိုကူညီပေးနိုင်ဖို့ပါပဲခင်မီစမတ်ဖုန်းများမှတစ်ဆင့်လေယာဉ်မြေဆိုင်ပျိုးရေးစီမံကန့်ကွက်မှုများကိုပို့မှုချောမှုစွာစီမံနိုင်ဖို့ကြိုးပမ်းနေပါတယ်မြေကြီးမှာရွှေတိအောင်ဆွမ်းဆောင်ပေးနိုင်တဲ့မိဆွေကောင်းတယောက်လည်းဖြစ်ရှင်ပြီးပါတယ်ရမား မင်္ဂလာပါကျွန်တော်ရင်းမြူနိုင်ပါ78 TV 7 PM News ရဲ့အားတိုက်ထုတ်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။လာရှိုးမျိုးအနီးအကူအညီပေးရင်ပြစ်ခတ်ခံရလို့တအုပ်တေဆုံးခဲ့ရတယ်ဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်။ဒီကနေ့မနက်ပိုင်းကလာရှိုးမျိုးအနီးဖြစ်ပွားတဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်စဉ်တွင်ကဲသေးေးတွားရောက်တဲ့လာရှိုးလူငယ်များကူးကြီးရဲ့အတင်းရဲ့ကားဟာပြစ်ခတ်ခံရပြီးတအုပ်တေဆုံးတာ၄ဦးတန်ရာရခဲ့တယ်လို့သိရပါတယ်။ တေစုံသူဟာအတင်းအုပ်ကရဖြစ်ပြီးဒယားရလူလေးဦးမှာတော့နှဦးကစိုးရင်ရတယ်လို့လာရှိုးလူငယ်များ၊ကုညာကြီးအတင်းရဲ့ဗနာရေးမူကိုအောင်ကျော်ဦးကပြောပါရယ်။လာရှိုးသိန်းနီလမ်းပိုင်း၃၃ပိုင်းနီကိုကေဇေးေးတွားရောက်ရမှာအပြစ်ခံရတာလို့သိရပါရယ်။ဒီလိုပြစ်ခတ်ခံရလို့အတင်းအုပ်ကရဟာရရှိတဲ့ဒယားတွေနဲ့ပဲတိုက်စုံသွားတာပါ။ဒယားရတဲ့သူတွေကိုတော့လာရှိုးစေယုံကိုပို့ဆောင်ကူဒထားတယ်လို့သိရပါရယ်။ ပြီးခဲ့တဲ့ရက်ပိုင်းကပြည်ဥလွင်နဲ့နောင်ချိုကိုမြောက်ပိုင်းနဲ့ငကင်၃ဖွဲကဝင်ရောက်တိုက်ခိုက်တာတွေပြုလုပ်ခဲ့ပါတယ်။နောက်ထပ်သတင်းတပုတ်အနေနဲ့တိန်နီချင်းရွှေော်လမ်းပိုင်းကတရားနှဆင်မိုင်းခွဲဖြက်စည်းခံရလို့လမ်းပိုင်းပြတ်တောက်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလားရှိုးခရိုင်တွင်းမှာရှိတဲ့တိန်နီချင်းရွှေော်ကာလမ်းပိုင်းကတရားနှဆင်ဟာဒီကနေ့မဏ္ဍပိုင်းကမိုင်းခွဲဖြက်စည်းခံရလို့လမ်းပိုင်းပြတ်တောက်နေပါဗျာ။ ဒါကြောင့်ဖြတ်တောက်ထားတဲ့လမ်းပိုင်းကိုအ мян ဆုံးသွားလာနိုင်ဖို့အတွက်ယာယီပဲလီတံတားထိုးဖို့ဆောက်လုပ်ရေးဝန်ကြီးဌာနကစီစဉ်နေတယ်လို့လည်းသိရပါတယ်။ဒီကိစ္စမှာလည်းဘိုင်းကဖြတ်စည်းခံရတဲ့တံတားနှစ်စင်းရှိတဲ့လမ်းပိုင်းဟာတရုတ်နိုင်ငံဘက်ကိုတွားရောက်ရာမှာအတုံးဖြူနိုင်တဲ့လမ်းပိုင်းတွေဖြစ်ပါတယ်။ပြီးကြတဲ့ရပ်ပိုင်းကလည်းမြောက်ပိုင်းမဟာမိတ်တုံးဖွဲကပြူးလွင်တဲ့နောင်ချိုကိုတိုက်ခိုက်ခဲ့ပြီးတရုတ်မြန်မာကုန်တွေးလမ်းကြောင်းမှာအရေးပါတဲ့မန္တလေး၊မူဆယ်လမ်းပိုင်းမှာရှိတဲ့ Goldwin တံတားကို မိုင်းကိုဖျက်ဆီးခဲ့ပါသေးတယ်။ဒါကြောင့်ကုံတွယ်ရက်ဆိုင်နေတယ်လို့သိရပြီးကုံတွင်းတရားနေရမှာ၅ရက်တွင်ဗီဒီတရားထုတ်ဖို့လှုပ်ဆောင်နေပါဗါတယ်။ဒီကနေ့မနက်ပိုင်းဖြစ်ခဲ့တဲ့ပြစ်ခတ်တိုက်ခိုက်မှုမှာတော့လူရှိုးမျိုးနဲ့အနီးမှာဖြစ်ခဲ့တာဖြစ်ပြီးဒေသခံတွေဟာဘေးလွတ်ရာကိုရှောင်သိမ်းနေရတယ်လို့သိရပါဗါတယ်။ဆက်လက်ပြီးနိုင်ငံတကာတင်းတွေကိုတင်ဆက်ပေးပါမယ်။ယူကရိန်းမှာတော့ဟိုတယ်မီးလောင်မှုဖြစ်ပြီးအနည်းဆုံး၈ဦးသေဆုံးခဲ့ရပါဗါတယ်။ယူကရိန်းတောင်ပိုင်းကအိုဒက်ဆာမြို့စိတ်ကမ်းနာမှာတည်ရှိတဲ့ ဘဝပိကပိုင်ဟိုတယ်တခုဒီကိနဲ့အစောပိုင်းကမီးလောင်ခဲ့တာဖြစ်ပါတယ်မီးလောင်မှုကြောင့်ရှီဦးတေဆုံးခဲ့ရပြီးဆေးဦးကောတော့ဆေးရုံတင်ပို့ထားရလေလို့မိတတ်နဲ့ကဲစရေးအဖွဲ့တွေကပြောပါတယ်ဒဏ်ရာရတဲ့လူတွေထဲမှာအခြေအနေစိုးရိမ်ရတဲ့လူတွေပါဝင်နေပြီးအသေးပြောက်ဦးရဟာတိုးလာနိုင်တယ်လို့ဆေးရုံတာဝန်ရှိသူတွေကဆိုထားပါတယ်အခင်းဖြစ်ချိန်ကဟိုတယ်ထဲမှာလူပိနေအောင်ရှိနေတယ်လဲဆိုတာကိုတော့တိတိကျကျမသိရသေးပါဘူးမီးလောင်မှုဖြစ်ပွားခဲ့တဲ့တိုဂျိုစတာဟိုတယ်မှာအခန်းပေါင်း ဒီအရခုနှစ်3ခန်းတိရှိနေတာပါမိတာအဖွဲ့တွေက3နိုင်လောက်ချိန်ယူပြီးမှဟိုတယ်မီကိုညှိတက်နိုင်ခဲ့တယ်လို့သိရပါဗီလာမှုစတင်တဲ့အကြောင်းရင်းကိုတော့စုံစမ်းစစ်ဆေးနေတယ်လို့ရဲတပ်ဖွဲ့ကကြေညာထားပါတယ်အခုနောက်ဆုံးအနေနဲ့ကတော့ဟောင်ကောင်နေဆက်နာမှာတရုတ်က300ဆက်တိုက်စီးရေလေးချင်နေရတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဟောင်ကောင်နဲ့နေနှိမ့်နာမှာတရုတ်ကစစ်တီအင်အားအလုံးရင်းဖြန့်ကျက်ပြီးစီးရေပြလေ့ကျင့်မှုတွေဆက်တိုက်လှုပ်ဆောင်နေစေဖြစ်ပါတယ် ဒီနေ့မှာထောင်နဲ့ချီများပြတဲ့တရုတ်အရံတပ်ဖွဲ့ဝင်တွေဟာဟောင်ကောင်နေနှမိတ်နဲ့လေးမိုင်ကွယ်အကွာကအာကားသာယုံကြည်တစ်ခုမှာစူရုံးပြီးဆီရဲလိကျင့်မှုတွေပြုလုပ်ခဲ့ပါတယ်။ဒီဆီဇင်မှာဝစ်စုံပြင်းတဲ့တပ်ဖွဲ့ဝင်တွေစစ်ထရက်ကားတွေတန်ချက်ကားရင်တွေစူပောင်းပဝင်ခဲ့ကြပါတယ်။ရှန်စန်အာကားသာယုံကြည်မှာတရုတ်အရံတပ်ဖွဲ့ဝင်တွေအင်အားပြလေ့ကျင့်နေတာဟာအခုဆိုရင်3000ဆက်တိုက်ရှိခဲ့ပါပြီ။ဒါဟာတရုတ်လောက်အခံဖြစ်ပေမဲ့ကိုပိုင်းအုပ်ချုပ်မှုစနစ်နဲ့ယက်တီနေတဲ့ ဟောင်က so e si ောင်မ so ှာဖြစ်ပွ ima, si de, uh, ားနေတဲ့အစို e, းရစန့်က e, ျင်လှ e, ုပ်ရ e, ှားမှုတွေကိုချင်းချောက်အင်အားပြတဲ့သဘောလိုလဲဆိုနိုင်ပါတယ်။ဟောင်ကောင်မှာတရုတ်ဩဇာကံဆိုးရွားအဖွဲကိုစန့်ကျင်တဲ့ဒီမိုကရေစီရေးလှုပ်ရှားဆန္ဒပြမှုတွေဖြစ်ပွားနေတာအခုဆိုရင်၃လလောက်ကြာမြင့်လာပြီဖြစ်ပါတယ်။ဒါဟာ၂၀၁၇မှာစီကျင်းမင်တရုတ်သမ္မတဖြစ်လာပြီးရတဲ့နောက်ပိုင်းဟောင်ကောင် ਨੇ ပတ်သက်လို့အပြင်းထန်ဆုံးအုံကြွမှုနဲ့ယင်းဆိုင်ကြုံတွေ့နေရတာလဲဖြစ်ပါတယ်။78 TV ရဲ့7 PM News ကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ ကနနအကြ <usion> ားမှာထொလင်းတိစပ်နေတဲ့79 TV ရဲ့ 7BN News တဲ့အဆိုရင်တော့အချိန်နဲ့တပြိုင်နက်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကို mini page အတွင်းမှာစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းတွေကိုစိတ်ဝင်စားတယ်ဆိုရင်တော့79 TV page ကို subscribe လုပ်ပေးထားပါနော်။